A Myanmar military jet circles a primary school. After seizing power in a coup, they're trying to crush an uprising, demanding democracy. When they think it's safe, they run. But the plane circles back. Across Myanmar, the military is carrying out airstrikes. On the ground, they're struggling to crush the resistance. So they've taken this fight against their own people to the air. Air Forceမရှိတော့ဘူးဆိုလို့ရှိရင်တော့စစ်ကောင်စီကကြာဆုံးမှုအတွက်အများကြီးဖြစ်သွားပြီ The military is increasingly isolated by Western sanctions, but it's Russia that's providing them with deadly air power. Airstrikes are now a daily occurrence for the people of Myanmar. Monasteries, hospitals, churches and schools have been hit. Seven of his friends were killed. Soldiers took their bodies away and burnt them. The deadliest attack in April killed more than 170 people. Captain Setu Ang was a pilot in the Myanmar Air Force for 18 years. ကျွန်တော်ကလေယာဉ်မောင်းကျင်တယ်ကျွန်တော်ဒီမှာဒီတစ်ချက်ပဲရှိတယ်ကျွန်တော်ဘာမှမရှိဘူးစစ်တပ်ထဲကိုစပြီးတော့မှဒီပိုလောင်းဖြစ်နေရွေးချယ်ခံလိုက်ရတဲ့အချိန်မှာကျွန်တော်တို့မိသားစုတွေမဟုတ်ဘူးပေါ့နော်ပတ်ဝန်းကျင်တစ်နေ့လုံးကပါကျွန်တော်တို့အတွက်ခုံကြတယ်နောက်ပြီးရင်ဒီချီကျူးစကားတွေပြောကြတယ်ပေါ့နော် Everything changed for him when General Min Aung Hlaing seized power in February 2021, ousting the elected government. အာဏာသိမ်းမှုစဖြစ်တဲ့အချိန်မှာလည်းကျွန်တော်တို့လုံးဝဒီမှားယွင်းတဲ့အလုပ်တစ်ခုလုပ်လိုက်ပြီဆိုတာစိတ်ထဲကနေမှချက်ချင်းတမ်းပြီးသိတယ်ဒါဟာကျွန်တော်တို့မြန်မာနိုင်ငံကိုကြောက်ထဲကိုဆွဲချပြီပေါ့ It sparked a mass uprising demanding democracy be restored. The military responded with a violent crackdown. အာဏာသိမ်းတဲ့အချိန်မှာတက်ရဲ့အာဏာတွေပြန်ရပြီပါဝါတွေပြန်ရပြီဆိုပြီးတော့မှဒီကျေနပ်ပြီးတော့မှဒီဟာကိုရောစိတ်ကောနှစ်ခုစလုံးပါပြီးလုပ်နေတဲ့တစ်ဖွဲ့ရှိတယ်နောက်တစ်ဖွဲ့ကကျတော့တက်ကိုတစ္ဆာဖောက်ပြီးတော့မှအပြင်ကိုထွက်မယ်ဆိုလို့ရှိရင်အပြင်ကလူတွေကနေမှဒီလူတွေကကျွန်တော်တစ္ဆာဖောက်တွေပါကွာဆိုမှပြစ်ပယ်ထားပြီးတော့မှဒီရုန်းကန်ရမယ့်အခြေအနေကိုလည်းသူတို့အနေနဲ့ကြောက်တယ်ပေါ့သူတို့ကဒီအမိတ်အောက်မှာအကုန်လိုက်လောက်ရတဲ့လူတွေဖြစ်သွားတယ်အဲ့နှစ်ဖွဲ့စလုံးကမီးရှို့တာလူတက်တာတွေအားလုံးကိုလှုပ်တဲ့လူဒန်းစားတစ်ခုတည်းလို့ဖြစ်သွားတယ် Captain Ang knew he couldn't stay and started planning to defect. ပြည်သူလူတွေအားလုံးကိုတပ်ဖြတ်ခဲ့တယ်ကျွန်တော်တို့လည်းတွေ့နေတယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးကောက်ကျစ်ဆင်နေတဲ့အပြုတ်မှုမျိုးကျွန်တော်တို့မကြိုက်ဘူးနောက်ပြီးရင်ကျွန်တော်တို့ရဲ့ပြည်သူလူထုကိုဒီလိုမျိုးကိုကာကွယ်ရမယ့်လူတွေကိုသူတို့တွေကိုဒီလိုမျိုးရဲရဲဆက်လုပ်တာမျိုးလည်းကျွန်တော်မကြိုက်ဘူး Do you feel ashamed that you were once one of them? ကျွန်တော်နဲ့အတူတူနေခဲ့တဲ့လူတွေအများစုဆိုလေတက်ကလူတွေအများစုဆိုရင်ဒီအဲ့လောက်ထိစိတ်ရင်းဆိုးတဲ့လူတွေမဟုတ်ကြဘူးဒါပေမဲ့
အခုလိုမျိုးအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလူတွေရဲ့အမြင်ရောသူတို့ကိုယ်တိုင်ကရောဘလူးတွေလိုနောက်တိတ်ဆန်တွေလိုဖြစ်သွားတဲ့အချိန်မှာစိတ်မကောင်းဘူးပေါ့နော် In October, a resistance group seized a military base, capturing 3 soldiers. Scenes like this have been repeated across Myanmar. These unexpected gains have pushed the military into the air. ဒီတော်လိုင်းတပ်ဖွဲ့တွေကနေပြီးတော့မှတိုက်ခိုက်တဲ့အချိန်တွေရောက်တော့သူတို့အနေနဲ့နောက်ကနေပြီးတော့လိုအပ်လာတဲ့ဒီဟိုပါဘောနော်ဟိုစစ်ကူပေးနိုင်ဖို့အတွက်နောက်ကလူတိတ်မရှိတော့အဲ့အတွက်ဒီလေတက်မရှိလို့ရှိရင်လေတက်ဟာဆိုရှင်စစ်ကောင်စီတွေအရန်အရေးပါတဲ့အနေအရာမှာရှိနေပါတယ်ဗျာ What would the Myanmar military strength be like without the Air Force? ဒီ Air Force မရှိတော့ဘူးဆိုလို့ရှိရင်တော့စစ်ကောင်စီကဟိုကြာဆုံးမှုအတွက်အများကြီးဖြစ်သွားပြီ Myanmar Witness is tracking the aircrafts the military are using. The Russian presence has become more important. The military's actions have been condemned by most nations. But Russia, who has long had ties with the military, has stepped up to become their strongest foreign backer. Russian representatives have made very clear that despite the coup of 2021, they will continue to provide the Myanmar military with Air Force assets. With Russia's help, the military is upgrading its Air Force with these fighter jets. The Sukhoi 30 is an advanced multi-role fighter jet that has both air-to-air and air-to-ground capabilities in the version that was exported to Myanmar. It has an even greater capacity to carry weapons up to 8,000 kilograms, and as of this moment represent the most advanced aircraft in the arsenal of the Myanmar military. Captain Ang knows these jets well. Before defecting, he helped prepare for their arrival. ဒီနေပြည်တော်ကကျွန်တော်ဒီဟာကျွန်တော်အလုပ်လုပ်ခဲ့တဲ့ကျွန်တော်နေခဲ့တဲ့နေရာပေါ့နော်စူတာတီ6စီးတာအတွက်ကျွန်တော်တို့ဒီ open shed 3ခုပေါ့နော်အဲ့ဒါတခုဆင်းမြင့်တင်တယ် So far, 2 have been delivered. သူတို့2စီးပို့တော့မယ်ဆိုမှပြောတဲ့အချိန်မှာပဲအယောက်90ကိုကျွန်တော်တခါတည်းရွေးလိုက်တယ်သူရဲ့အုံမှုအပါဝင်ကျွန်တော်ဒီအပိုင်းတော့ကတော့800လောက်ဖြစ်မယ်နောက်ပြီးရင်ဒီ crew ကကျွန်တော်တို့40ကျော်ပေါ့နော် crew 42ယောက်နဲ့စုစုပေါင်းအယောက်90ကျော်လောက်ကိုကျွန်တော်တို့ဒီရုရှားကိုပို့ပြီးတော့မှဒီလေယာဉ်ကိုမောင်းဖို့အတွက် training သွားကျင့်တယ် He shares his vital intelligence about the Air Force with groups trying to bring them down. အတန်ကြားမှုကိုနားထောင်ပြီးတော့ကျွန်တော်တို့ဒါကတိုက်လေရင်လားဒါကရိုးရိုးလင်လားဆိုတဲ့အနေအထားမျိုးတွေဒါလေးတွေကိုကျွန်တော်တို့လည်းလေ့လာသင်တယ်လို့လေ့လာပါတယ်ဆရာတို့ရဲ့သိရှိမှုပေါ်မှာကျွန်တော်တို့ပြန်ပြီးတော့သိကျင်ပါတယ်ဆရာပြီးရင်ညဘက်မှာရောတိုက်လေရင်နဲ့ရိုးရိုးလင်တွေဒီလိုခွဲတဲ့ဟာတွေသိကျင်ပါတယ်အပါစင်တွေအရပြောလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အတူတူနေလာခဲ့တဲ့အညီကိုတွေတငယ်ချင်းတွေကျွန်တော်တို့ရဲ့ဒီအစီအရာတွေအားလုံးကိုကျွန်တော်တို့ဒီအမုန်းတရားလုံးဝမရှိဘူးဒါပေမဲ့စနစ်အရာတိုက်တဲ့အချိန်မှာတော့ကျွန်တော်တို့အနေနဲ့ပါစင်တွေမရှိတဲ့အချိန်တွေရောက်တော့သူတို့ကိုတိုက်တာကိုကျွန်တော်တို့နဲ့ဘာခံစားချက်မှမရှိဘူး But information that you are giving may lead to the killing of your former colleagues. ဒါသူတို့ဘာလုပ်မယ်ဆိုတာကျွန်တော်မသိဘူးလေတောင်းတဲ့ဟာပဲပေးတယ်ဆိုတော့ပေးတဲ့တောင်းတဲ့ဟာကိုကျွန်တော်အနေနဲ့တက်နိုင်ဆုံးရှင်းပြတယ်ဒီလောက်ပဲပေါ့ In the air, this is how the resistance is fighting back. "25-year-old Kin Sain leads a group of female drone bombers. They adapt civilian drones to carry homemade bombs. သူတို့လေယာဉ်မြန်နဲ့ရှင်ရင်တော့ကျွန်တော်တို့ဘက်ကတော့ဒါဟိုဘယ်လိုပြောရမလဲဟိုနှမ်းစီလောက်ပဲရှိမှာပေါ့နော်ကျွန်တော်တို့ဒုံးကတော့ဒါပေမဲ့အဲ့ဒီနှမ်းစီလောက်ကလည်းစုပါများသွားတော့တော်တော်လေးဟိုပေါ့နော်ခရီးရောက်တယ်ပေါ့ဟိုကိုတော့ဟိုအားငယ်တာမျိုးတော့မဖြစ်ပါဘူးဘာလို့လဲဆိုတော့သူတို့တွေဒီဟာတွေကိုကျွန်တော်တို့ပို့ပြီးတော့နိုင်အောင်တိုက်နိုင်မှုအတွက်ရှေ့မှာလဲကျွန်တော်တို့နီးပညာတွေအခုဆိုလဲလုံနေရမျိုးရှိတယ်ဗျ The resistance relies on public donations.
ကျွန်တော်မီတာအပေါ်အမြင့်နဲ့ပေါ့နော်ကျွန်တော်300လောက်ထိမြင့်ထိမောင်းတာတွေဘာမျိုးတွေဆိုသူတို့ drone လာလို့လာမှန်းတော့မသိဘူးမသိတဲ့အတွက်ကြောင့်ကျွန်တော်တို့ကသူတို့ထိရောက်စွာတိုက်ခိုက်နိုင်တယ်ပေါ့ဟိုတိုက်ခိုက်နိုင်တာဖြစ်တဲ့အတွက်သူတို့ drone ဆိုရင်လည်းကြောက်တယ် She was a university student when the coup happened. The military crackdown pushed her to take up arms. And it's scenes like this that keep her in the fight. This village near their camp was destroyed by soldiers. ဘမလည်းဆိုင်ကလေးမီးရှို့တာနော်ပုံပြီးတော့ပြီးသူလည်းအိမ်ကိုရှို့သွားတာမာဆိုမီးကငိမ့်တော့ပဲဖြစ်တယ်တော်ဒီကောင်းနေမရိုင်းရုံမာတာမေးတယောက်တည်းတနာပါ She heads off with her unit to carry out another attack. Things didn't go to plan. The bomb exploded in their hands. ကျွန်တော်ရှိမှဒီဖြစ်သွားတဲ့ဒီအကိုဆိုရင်ဒါလက်ကလည်းတစ်ဖက်ကဒီလက်ကဝက်ကနေမရှိတော့ဘူးလက်ကကျွန်တော်ခြေထောက်ကလည်းဒါအသားတွေဖွာလန်ကျဲပြီးတော့ဒီသွေးတွေဆိုတာမြင်မကောင်းအောင်ထွက်နေရဘိုက်ကိုကြည့်လိုက်တော့လေဘိုက်ကနေသွေးတွေစီးကြနေတာဆိုတော့ကျွန်တော်ဟိုလန့်သွားတာပေါ့ Across the border in Thailand, the impact of the airstrikes on the rebel soldiers is clear. These injured fighters are here illegally, so we're not showing their faces. This 22-year-old is now paralysed from the waist down. ကျွန်တော်မှောက်နေတဲ့ဝတ်နေတဲ့အနေထားဒီလိုမျိုးအနေထားဆိုတော့ဒီလိုမှောက်နေတဲ့အနေထားနဲ့ဆိုတော့လေရင်တော့မြင်လိုက်တယ်လေရင်မြင်ပြီးနောက်ပိုင်းမှာကျွန်တော်လည်းဘာမှသိမမြင်ရတော့ဒီဘုံကြောင့်ပေါ့နော်ဒီဖုန်တွေထပြီးတော့နေရာနေလဲပြိုလာတော့ဖုန်တွေထပြီးတော့ဘာမှမမြင်ရတော့အဲ့နောက်ပိုင်းမှာကျွန်တော်မြင်ပြီးတော့ကျွန်တော်တန်ရရပါပြီဒီလောက်ပဲ online နဲ့အဲ့မှာကျွန်တော်ညီကိုတွေကျွန်တော်လာပြီးတော့ဆွဲကြတယ် What kind of planes were they? Could you see them clearly? fighter jet ပဲဒါပေမဲ့ဘလို့ဟိုသူတို့မှရှိတဲ့ဘလို့မျိုးစားလဲတော့မသိဘူးဟိုmilitary fight လားရရင်တော့မဟုတ်ချက်လျင်ဆိုတော့ကောင်းသိတယ် His mum crossed the border to look after him. And how did your mum react when you told her you'd be injured? အမေကတော့ဘလို့တော့ပြန်လဲအမေပြောတာတော့အများကြီးပဲပေါ့နော်အများကြီးတည်းမှတခုပဲဒီလက်တစ်ဖက်ရှိသေးတယ်နော်အဲ့တစ်ဖက်နဲ့ဆက်ထိုက်ဖို့ပြောတယ် And will you keep fighting? ဆက်တိုက်ရမှာလွတ်လပ်မှုပေါ့ကိုယ့်ရဲ့လွတ်လပ်ခွင့်ကိုပြည်သူပြည်သားတွေရဲ့လွတ်လပ်ခွင့်ဆန္ဒပြတော့ပဲဖြစ်ဖြစ်ဒီတောထဲမှာပဲဖြစ်ဖြစ်ကြားပါတဲ့ညီကိုရှိတယ်သူတို့ရဲ့လွတ်လပ်ခွင့်အတွက်ပါတိုက်နေရပေါ့ခြုံပြီးပြောရင်ဒီမိုကရေစီအတွက်တိုက်တာပေါ့ Captain Ang's life is now a world away from his career in the Air Force. He can't formally work or send his son to school here in Thailand, but counts himself lucky to be out. ကျွန်တော်တို့တက်ပိုခံစားနေတဲ့မိရှုခံထားရတဲ့မိသားစုတွေသားတွေွားတဲ့မိဘတွေနောက်ပြီးရင်အဲ့ကလေးမိန်းကလေးတွေအပြိုရွယ်လေးတွေမရင်းကျင့်ခံရတာတွေမြန်မာနိုင်ငံထဲမှာအများကြီးပဲလက်ရှိချိန်မှာတော့ဟိုကိုယုံကြည်တဲ့အရာတစ်ခုလုပ်နေတယ်ကိုကြိုက်တဲ့အလုပ်တစ်ခုလုပ်နေတယ်ပေါ့အဲ့အတွက်ကိုစိတ်ချမ်းသာတယ် Despite her injury, Tiger Keen is fighting on. ဒီကရက်ကနေဆောင်ပြီးတော့ခွေးတွေကိုအနာကချဖို့အတွက်ကျွန်တော်စီစဉ်တဲ့ drone တွေအသွင်းထားတယ်ဒီ arrow တွေအသွင်းထားတယ်ကိုလောစေတော့ကျွန်တော် line လာသုံးပြီးတော့ဒီ drone software တစ်ခုကိုကျွန်တော် upgrade လာမြင်နေပြီဟုတ် She hasn't seen her family in over 2 years. စိတ်မကောင်းတော့ဖြစ်တာပေါ့ဒါဘောနော်ဟိုဘယ်လိုပြောမလဲခါလေးကျအိမ်ပြန်ခြင်းစိတ်တောင်မှဖြစ်တယ်ဘောနော်ဒါပေမဲ့ကျွန်တော်ဒီလိုမျိုးငါပြန်ခြင်းနေလို့လဲပြန်လို့လဲမဖြစ်သေးဘူးဘောနော်ကျွန်တော်ဒါပြီးဆုံးနိုင်အောင်တိုက်ရအောင်ပါ